အော်တိုဘာလာကြလို့ရှိရင်နော်ဖက်ဒရယ်နဲ့ကျမတို့ရဲ့နော်တော်တန်ရေးသမားနဲ့ဒီမအားလာကတော့ဟိုဘယ်လိုပြောမလဲအားဆန်းပွဲပဲဟာဂါပီဒီအကတော့ပြတ်ပြတ်သားသားစာထုတ်ပြီးပါပြီဟာဂါဆိုတာချင်းပြီနဲ့နော်ချင်းပြီနဲ့ကတော့ပြတ်ပြတ်သားသားစာထုတ်ပြီးသွားပြီအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးချန်နယ်ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ချန်နယ်ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာပြည်သူအတွက်လို့ကြွေးကြော်ပြီးချမ်းသာသွားခဲ့တဲ့သူတွေနဲ့အာအခုစောဗလဲကရင်နော်ကျမတော့ကရင်လူမျိုးမလို့ကရင်ကိုပဲဦးစားပြီးတော့နမူနာထိုးပြမယ်ခိုးအေးချစ်သူတို့ဒီကရင်လက်နဲ့ကင်တွေနော်အမျိုးသားကြီးပြည်သူလူထုတဲ့စောချစ်သူပြောခဲ့မှုတဲ့စကားတခုံးပြန်မမိသေးတယ်ကျွန်တော်ကနော်လူထုပြည်သူတွေကိုပြည်သူတွေအပေါ်သစ္စာမရှိခဲ့ရင်ကျွန်တော်ကိုခွေးလို့ခေါ်လို့ရတယ်တဲ့အဲကြောင့်မို့ငါတို့ခွေးတက်ပြီးတော့နေစဉ်ကိုခေါ်တာနော်ခွေးလို့ခေါ်တာအခုလည်းအဲ့လိုပဲကြက်သရေပြည်သူအတွက်လို့ကြွေးကြော်ပြီးချမ်းသာသွားခဲ့တဲ့သူတွေနဲ့ခွေးချစ်သူလိုလူမျိုးနော်ပြည်သူအတွက်နှုတ်ပြိုခြင်းအသက်နဲ့မိသားစုကိုဆွန့်လွတ်တဲ့သူခံယူချက်ချင်းကွာတယ်တခြားစီပဲနိုင်ရှင်လို့မရဘူးအမေစုနဲ့မပြောနဲ့နော်ခွေးချစ်သူနဲ့အခုကျမတို့ရဲ့ဒေါ်နန်းခွင်ထွေးမြင့်နဲ့တော့နိုင်ရှင်လို့မရဘူးနော်မုတ်ကတိသားစောမြင့်ဦးနဲ့ကျမတို့နော်စောမြင့်ဦးတော်မှကျမတို့ရဲ့အော်ဗလဲကရင်ပြည်နယ်ဒေါ်နန်းခင်ထွေးမြစ်ကိုနော်ဖယ်ထုတ်ပြီးတော့အာနာကိုလူယူတဲ့ဂုံချင်းကွာတယ်ခံယူချက်ချင်းကွာတယ်မိမိချမ်းသာဖို့အတွက်ဘယ်သူမျက်နှာမှမကြည့်ဘယ်သူတွေလည်းမသိနော်ကိုချမ်းသာဖို့အတွက်ဘယ်သူမျက်နှာမှမကြည့်တဲ့လက်နဲ့ကင်တဲ့သဒ္ဒေါစားတွေကိုပြောတာအဆင်မရှိတဲ့သူတွေနဲ့ပြည်သူတွေစင်းရဲတွင်ကလွတ်အောင်မြစ်တာနဲ့ဦးစီးဦးဆောင်လမ်းပြတဲ့သူစေတနာချင်းကွာတယ်နော်အခုကျမတို့ကပြည်သူအပေါ်စေတနာထားတဲ့ဒါကျမတို့ကလည်းနာမည်ကြီးရှင်လို့မဟုတ်ပါဘူးဒါပေမဲ့ပြောချင်တာကနော်ဦးတီချက်ချင်းကွာတယ်ဆိုတာကိုပြောတာစေတနာချင်းကွာတယ်ဆိုတာကိုပြောတာနော်အခုခွေးချစ်သူနော်ခွေးချစ်သူကကျမတို့ပြည်သူတွေအပေါ်ကိုထားတဲ့စေတနာနဲ့အခုကျမတို့ကတော့နော်ဘယ်လိုပြောမလဲလူငယ်လေးတွေပါကျမတို့ကအကောင့်သေးသေးလေးတွေပါပါမှန်ပြည်သူတွေပါဒါပေမဲ့ကျမတို့ပြည်သူပေါ်ထားတဲ့စေတနာနဲ့ခွေးချစ်သူပြည်သူပေါ်ထားတဲ့စေတနာနဲ့ကွာခြားတယ်ဆိုတာကိုနိုင်ရှင်ပြတာနော်ခင်များတို့တိုင်းပြည်တန်ရာစာရတွေလက်ပူတိုက်ရောင်းစားနေတဲ့အချိန်ကာလမှာသူမဟာရေဒီယိုတလုံးနဲ့အိတ်တလုံးထဲမှာအနည်း20ကျော်ဒုက္ခတွေခေါင်းအုပ်အိတ်နေခဲ့တယ်အခုဆိုရင်ကျမတို့အမေစုကနော်ထောင်ထဲမှာနော်ပြည်သူဘာလဲထောင်ထဲမှာအကျဉ်းထောင်ထဲမှာနော်အသက်98နှစ်အဖွားဦးကြီးတယောက်ကထောင်ထဲမှာသူ့ကိုယ်သူစတဲ့ခံရဲတဲ့သူ့ရဲ့မေတ္တာစေတနာအဲဆိုငါတို့ပြည်သူတွေမချစ်ပဲနေမလားတနိုင်ငံလောကပြည်သူတွေချစ်တဲ့ဒီအမေစုနဲ့မင်းအွန်လိုင်းခိုင်းမှမင်းအွန်လိုင်းလှုပ်ဆရဲ့အောက်မှာပဲနေနေရတဲ့ပလာဟိတသမခိုင်နှင်းဝင်နဲ့မိုးနဲ့မြေလိုပဲကွာခြားတယ်ဆိုတာကိုနော်နိုင်စင်မပြနဲ့နိုင်စင်ကြည့်ရင်ဂုံသိခါချင်းကတာဝတိတ်တာနဲ့အဝီစီလောက်กว่าล้นนี่ดิมะชิมาเนี่ยปลาหิตะอาไซมุเนี่ยตอลันเยอาไซมุเป้ซายะมุจิไม่ตู่บาบูอะหูจมารุเนาะจมารุตอลันเยตะมาดิกะอะหูเล่ชิเนาะเมียเปียมาสิเล่ต่ายยะเดเยเบ้เล่ส่องยะเดอะหูสิเล่ต่ายยะเดจมารุเยปีดีเอดิเนาะสิเล่ต่ายยะเดเยเบ้อะตั่วเล่กูหมี่เปียยะเดปว่าเดเนาะပလိုက်တာအားဆိုင်မှုနဲ့တော်လန်ရေးအားဆိုင်မှုပေးစားရမှုချင်းမတူပါဘူး
တော်လန်ရေးသမားတွေကတော့အခုခွဲပြတော့မယ်တော်လန်ရေးသမားတွေကတက်လန်စီးစိန်အခွင့်အရေးမိသားစုဘဝအသက်တွေပေးဆက်ထားရတာကျမတို့ကတော့နော်ဒီပြည်သူကကွယ်ရေး PDF တွေလာတော့ကျမတို့တွေနော်ဟိုဘယ်လိုပြောမလဲမပေးဆက်ရဘူးပေါ့နော် PDF တွေကပေးဆက်ထားတယ်အခုပလိုက်တကျမတို့ဆိုရင်နော်ဘာပြောမလဲတာမပလာဟိတတွေထဲစာလို့စင်တာမပလာဟိတတွေက तू อ่ะဒီရိုးရိုးရေဥစားဒီပြီသူဗလဲရေမြုပ်တာတို့ကိုပဲ तू อ่ะကုညီတာတော်လန်ရင်းနဲ့မပတ်သက်တဲ့အတွက် तू တို့အန်ဒီရမရှိဘူးအခုကျမတို့လုံနေတဲ့เนาะတော်လန်ရေးပလာဟိတကတော့အသက်အန်ဒီရရှိတယ်เนาะအချိန်မရွေးသူများကျမတို့အခုတော့မှကျမတို့သူတို့လာချိန်ချောင်းနေတာကိုပဲကြည့်လေမတူတာကိုနိုင်ပြတာနော်ကျမတို့မှာစီးစိမ်တွေဥစ္စာတွေဘာတွေညာတွေမဲ့မောချင်မရှိဘူးစီးပွားရေးလည်းကျမတို့လုပ်ဖို့စိတ်ကူမရှိဘူးတော်လန်ရေးအောင်မြင်ဖို့အဲ့ဒီစကြတစ်ခုပဲရှိတယ်နော်ဒါတော်လန်ရေးသမားနော်ဒါတော်လန်ရေးသမားရဲ့ဘဝအဲရှင်းချင်းတဲ့ဆိုလဲရှင်းကြည့်ပေါ့ပလာဟိတလှုပ်လို့တက်လန်ပျောက်သွားလားစီးစိမ်ဘာလဲပြက်သွားလားအခွင့်အရေးရှုပ်ရှုပ်သွားလားပြောချင်တာကလက်ရှိเนาะလက်ရှိဒီခိုင်လင်းဝေတို့လိုမျိုးပလိုက်တလို့လို့တက်လန်ပျောက်သွားလားသူတက်လန်မပျောက်ဘူးလေเนาะစီးစိမ်ပြက်သွားလားစီးစိမ်မပြက်ဘူးပြည်သူတွေစီကအများပြားထောက်ပံ့ရင်ပြည်သူငွေနဲ့လဲเนาะသူသွားထောက်ပံ့တာလေနောက်တော့စီးစိမ်ပြက်သွားလားအခွင့်အရေးရှုပ်ရှုပ်သွားလားသူမှဘာအခွင့်အရေးမှမရှုပ်ရှုပ်ဘူးလေအခွင့်အရေးမရှုပ်ရှုပ်နဲ့သူကဘာကြော်ချင်လို့အမေစုနဲ့သူရှင်ချင်လို့နော်ဘေးဒင်တွက်ပြီးတော့အာဘေးဒင်နဲ့အောက်လန်ဘေးဒင်အောက်လန်နဲ့လောက်ပြီးတော့ကဘာကြော်ချင်တာလေစီးစိမ်ပြက်သွားတာခွင့်ရေးဆုပ်ဆုပ်သွားတာမိသားစုကိုဒုက္ခပေးခံရသူရှိလားဘဝပြက်သွားတာလားအသက်တွေရင်းရပေမဲ့25ရာခိုင်နှုန်းပဲအားကြောင့်မရှင်တင်တာမရှင်ပါနဲ့ရှင်းနေရောပဲနော်ကဲအော်တိုဘာလာမအော်တိုဘာလာမအစုပ်အဖြတ်နောင်လာပေါ့အခုလာမဲ့လာအစုပ်အဖြတ်တဲ့ပါတီထောင်ပြီးနိုင်ငံရေးလှုပ်တော့လက်နဲ့နဲ့အနိုင်ကျင့်ပြီးအာဏာသိမ်းတယ်လက်နဲ့ကင်ပြန်ချတော့လက်နဲ့စွန့်ပြီးပါတီထောင်ဖို့ပြောတယ်လူတွေကမအတော့ဘူးပြင်ထားတာကသကောင်စရင်ကောက်မယ်ဒီလိုကောက်ရမှာကောက်ချိန်မှာနန်းတွေအုတ်ကြီးတွေကိုလှုပ်ချုပ်ရေးပေးထားမယ်စဉ်းစားရမှာအဆိုပါသကောင်စရင်ကောက်ရမှာပါတဲ့နန်းတွေကိုအခြားအချိန်မှာလှုပ်ချုပ်ရေးမပေးနိုင်ပါပြောချင်တာကဒီနန်း CDM တွေကနော်သူတို့သကောင်စရင်ကောက်တဲ့အချိန်မှာလှုပ်ချုပ်ရေးပေးတာသကောင်စရင်မကောက်တဲ့အခါကျလို့ဆိုရင်လှုပ်ချုပ်ရေးမပေးဘူးအဲ့ဒါကြောင့်မို့နော်မအားလသကောင်စရင်ပြင်းမြောက်အောင်မအားလားမဲရွေးကောက်ပွဲပြင်းမြောက်အောင်လုပ်နေတဲ့ဒီနန်း CDM တွေကိုတာဂက်ထားပြီးတော့เนาะရှင်းသိရင်ရှင်းရမှာပဲသူတို့တွေကမအားလားအသက်စုခွင့်ရအောင်เนาะလုပ်ပေးနေတဲ့သူတွေအဲ့ဒါကြောင့်မို့ကျမတို့เนาะကျမတို့ပြည်သူ့ဘက်တော်သားတွေဒီနန်းတွေကိုလောဝလောဝအခွင့်ရေးမပေးပါနဲ့သူတို့တွေကအတိကသမိုင်းတရခန့်နေထပ်တလဲလဲခေါ်ထားလို့မရပါသူတို့လှုပ်ချုပ်ရေးမပေးနိုင်ချိန်မှာပြည်သူကဝင်ကူညီခဲ့တဲ့နန်းတွေကိုဘာလို့မလဲဆိုတာသေသေးချာချာကြီးညာထားဖို့လိုပါတယ်သူရွေးကောက်ပွဲမှာเนาะသူရွေးကောက်ပွဲမှာသကောင်စရင်ကောက်ပြီးကုရင်ဘာအကျိုးဆက်တွေဖြစ်နိုင်တယ်ဆိုတာသူတို့သိအောင်ပြောပြထားဖို့လိုပါတယ်အခုနန်း CDM တွေနော်နန်းလုံးမဲ့သူတွေပြီးမှကျွန်တော်ကျမမသားလေးသမီးလေးရှိပါတယ် MAO ကြီးလှုပ်ကျွေးနေရလို့ပါဆိုတဲ့ဇက်လန်းတွေပေါ်လာနိုင်ပါတယ်အခုသူများတကယ်လှုပ်တော့မှာနော်နန်း CDM တွေကိုတကယ်လှုပ်တော့မှာအဲ့ဒီခါကျမငါမသားသမီးရှိတယ်ငါမအမ်ဖက်ဂျီရွယ်အိုရှိတယ်ဆိုပြီးတော့စင်ချေပေးလို့မရတော့ဘူးအဲကြောင့်အခုကတည်းကပြောထားပါတကောင်စီရင်ကောက်ပြီးတော့သူတို့
နော်လောက်တော့မယ်အဲ့ဒီခါကြာလို့ဆိုရင်ကျမတို့ပြည်သူဘက်တော်သားတွေတော်လှန်ရေးဘက်တော်သားတွေကဘယ်လိုလုပ်မယ်လက်တွေ့လုပ်ပြမလဲဆိုတာနော်သူတို့ကြိုတင်တတိပေးထားပြီးပြီနိုင်ငံပြောက်မှာကြောက်လို့တဲ့နော်စော်မဲလေကပြညာလေးနော်ဘယ်မှာလဲခဏလေး